မြတ်စွာဘုရားရှင်သည်အဘိဓမ္မာတရားတော်ကိုနတ်ပြည်၌မည်သို့ဟောကြားခဲ့သနည်းနံပါတ်1အကျဉ်းနံပါတ်2အကျယ်နံပါတ်3မကျဉ်းမကျယ်အဖြေမှန်ကတော့အကျယ်ဖြစ်ပါတယ်သာသနာအလံတော်သည်မြည်သည့်အရာကိုဖော်ကျူထားသနည်းနံပါတ်1ဘုရားကုံတော်နံပါတ်2ပဋ္ဌာန်း24ပစ္စည်းနံပါတ်3ရောင်ကြီးတော်6တွယ်အဖြေမှန်ကတော့ရောင်ကြီးတော်6တွယ်မြတ်စွာဘုရားရှင်သည်မြည်သည့်ခုနှစ်မှာဖွားတော်မူခဲ့သနည်းနံပါတ်1တက္ကရာ68နံပါတ်2တက္ကရာ102နံပါတ်3တက္ကရာ103အဖြေမှန်ကိုမှတ်မှဖြေခဲ့ပါရွှေတကုံစေတီတော်မြတ်ကြီးတွင်မြည်သည့်အရာကိုဌာပနာ၍တည်ထားသနည်းနံပါတ်1မြတ်စွာဘုရားရှင်၏တပိတ်တော်နံပါတ်2မြတ်စွာဘုရားရှင်၏စံတော်နံပါတ်3မြတ်စွာဘုရားရှင်၏ဆွေတော်အဖြေမှန်ကတော့မြတ်စွာဘုရားရှင်၏စံတော်ဖြစ်ပါတယ်ဗုဒ္ဓဘုရားရှင်၏လူအမည်မှာကွက်လက်ဖြစ်သည်အဖြေမှန်တိတ်တထဗုဒ္ဓဘုရားရှင်၏ကျင့်ရတော်မှာကွက်လက်ဖြစ်သည်